ချစ်ဆုံးတွေနဲ့အချင်းကွန်ဆုံးတဟာချုံမြင့်ဆုံး Alpine Dairy တင်သားလင်အကောင်းဆုံးနဲ့ထိုက်တန်တော်သူပုံမှန်စားတောက်ဆိုင်တွေရဲ့ပုံစံကနေကွဲထွက်နေပြီးစားသုံးသူတွေရောက်မှပူပူနွေးနွေးချက်ပြုတ်ပေးတဲ့ Rye သင်းစားတောက်ဆိုင်စီကိုကမာယုပရိသတ်တွေခေါ်သွားပြရစေမြမစားစားတရုတ်စားစားတွေကိုတုံးဆောင်နိုင်မဲ့ Rye သင်းစားတောက်ဆိုင်ကတော့အင်အားလမ်းပေါ်မှာတည်ရှိနေတာပါဖွင့်ပြခဲ့တဲ့အကြောင်းရင်းလေးကိုဆက်တော့ပြောပြပါ။ဒီဆိုင်ဖွင့်ပြတဲ့အကြောင်းရင်းကမြန်မာသားကျွန်တော်တို့ဒီတို့ရင်းနဲ့ချိတယ်ဆိုခဲ့ကဘာကိုလဲထိုးပေါ်လို့ရအောင်ပေါ့နော်။အာရှမှာမကကဘာကိုလဲထိုးပေါ်လို့ရအောင်မြန်မာသားသားကိုမြန်မာပြည်တပီလို့မကကဘာလုံးတည်အောင်လဲအဲအရွယ်ချက်နဲ့ကျွန်တော်တို့ဖွင့်ပြခဲ့တာ။ဒီမှာရောမြန်မာစားစာတွေနဲ့စားပါတွေရောမာယူစားသုံးနိုင်မလဲ။ဒီမှာတော့မြန်မာစားစာအဓိကမစ်ကူကတော့ကျွန်တော်မြန်မာစားစာအဓိကရောင်းတာပေါ့နော်။ကျန်တဲ့ချားစားစာကတော့ကျွန်တော်တို့ဟိုဟာကျေဥစားတော့ယူရတာတော့ပါကျွန်တော်မာယူစားသုံးလို့ရပါတယ ဒီနော်ဒီအစားတောက်တွေကတော့မြန်မာအစားတောက်တွေဟိုတော့အဓိကဦးစားပေးတဲ့ကမှာဟိုကျန်းမာရေးနဲ့ညီညွတ်အောင်တို့ကတော့အသက်ရှင်ရှင်နဲ့တော့ချက်ပြုတ်ပြီးချုံမုံသုံးတာမရှိဘူးเนาะအဲသူတို့တို့လိုက်ဖက်မဲ့အစားတောက်တွေပေါ့เนาะဒီပြင်းတော့ဒီဟိုလက်လက်ဆက်ဆက်တာဟာလာပြုံတို့အဲကျန်တဲ့ငါးတို့ခလာတော့ဟိုချင်မောင်ဟင်းညိုဆိုလဲတာပါဘူးသူတို့အတွက်ကစိန်တော့ဖြစ်နေတာပေါ့เนาะတုံမှုတဲ့ဟာမျိုးတော့ဟောပေါ့ဒါပေမဲ့တို့သဘောကျပါတယ်။နောက်အုံတမင်းနဲ့ဒါလိုက်ဖက်တဲ့စသားဟင်းနဲ့ဘလို့အတုတ်တွေပါတယ်ဆိုတော့ကျွန်တော်ကဟိုခုကြည့်တော့ကျွန်တော်ဒီဟိုတို့ဟိုဒီအစားတောက်တွေစားလို့ဝင်ရှုံဝင်ပြစ်တာတွေအခြားဟာလာဟိုဖူပွိုင်ရှင်ဖြစ်တာမရှိခဲ့ပါဘူး။ဒါကြောင့်မလို့ကျွန်တော်ကဒီဆိုင်ရဲ့စားတောက်တွေနဲ့အရသာတို့အတွက်အများကြီးစိတ်ချနိုင်မှုလည်းရှိတယ်။တို့လည်းဒီခီးရှင်တစ်ခုအတွက်ပါပါဝင်ရတဲ့ဂျိုးနဲ့တည်းလို့ကျွန်တော်ယုံကြည်ပါတယ်။The taste, it was exactly as I expected or wanted it to be. အရသာကတော့ကျွန်မမျှော်လင့်ထားတဲ့အရသာတိုင်းအပြည့်အဝခံစားရပါတယ်။အကုန်ခြုံပြောရမယ်ဆိုရင်တော့အဆက်ကိုနည်းနည်းလျှော့မယ်ဆိုရင်ကျွန်မအတွက်ပိုကောင်းပါတယ်။ဒါပေမဲ့ပြည့်ပြည့်စုံတဲ့ဟင်းရဖြစ်တယ်လို့တော့ကျွန်မပြောချင်ပါတယ်။